皆さんこんにちは、ジョー先生です。အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကျော်မြတ်သူဖြစ်ပါတယ်ဒီနေ့လဲကျွန်တော်ဂျပန်စာ N4 level ပေါ့ N4 level မှာအရေးပါတဲ့အသုံးများတဲ့နေ့စဉ်မှာအသုံးများတဲ့ grammar pattern တစ်ခုကိုထပ်ပြီးတော့ပြောပြပေးပါမယ်နော်ဒီနေ့ပြောပြမယ့်ဟာလေးကတော့စတင်မဲ့အနေထားနှစ်ခုပြောပြပေးမယ် verb 10နဲ့ verb 9တွေကိုဝတ်ကြတယ်မှာသုံးတဲ့အသုံးလေးတွေပြောပြပေးပါဖြစ်တယ်နော် verb 10ကိုတော့မြန်မာလိုပြီးဆိုတာလုပ်ပြီးစားပြီးသွားပြီးအဲ့လိုအဓိပ္ပာယ်ပေါ့နော်ဒီမှာကျတော့ verb 9တဲ့ကြောင့်မပဲမလုပ်ပဲမစားပဲမသွားပဲအဲ့လိုအနေထားနဲ့သုံးပါတယ်ဆိုတော့ကြည့်လိုက်ရင်သိတယ်ဒီနှစ်ခုကအဆက်ညင်မှာပေါ့နော် verb 10နဲ့ verb 9တွေကဆက်ညင်ပဲအနေထားဖြစ်တယ်ဘလို့ခါတွေမှာသုံးလဲဆိုရင်တော့ကျွန်တော်နေ့စဉ်ဘဝမှာအဓိကလောက်ရတဲ့ခုကိုလုပ်ဖို့အတွက်တစ်ခါလေးရှေ့မှာအရန်အလုပ်တစ်ခုကိုရွေးချယ်ရတာလေးရှိတယ်ဥပမာအပြင်သွားမယ်ဆိုပါဆိုအပြင်သွားမယ်ဆိုရင်ထီးယူသွားမလားထီးမယူပဲသွားမလားအဲ့လိုမျိုးပေါ့နော်ထီးယူသွားမလားထီးမယူပဲသွားမလားဒါဆိုရင်အပြင်သွားဖို့အလုပ်လုပ်ရတဲ့ခုလို့ပဲအရန်လုပ်ရတဲ့ခုကိုအရင်ဆုံးရွေးတာပေါ့နော်အလုပ်ကဆိုရင်ထီးယူပြီးသွားတယ်ဆိုရင် verb 10ထီးမယူပဲသွားမယ်ဆိုရင် verb 9တဲ့အဲ့လိုနေတာဖြစ်ပါတယ်နော်ညအိတ်မယ်ဆိုရင်တော့မှပဲသွားတိုက်ပြီးအိတ်မှာလားသွားမတိုက်ပဲအိတ်မှာလားဒီလိုရှိသေးတယ်လေနော်ဆိုတော့အိတ်တဲ့တစ်ခုလုပ်ဖို့ပဲတခြားလုပ်ရတဲ့ခုဖြစ်တဲ့သွားတိုက်ပြီးအိတ်မှာလားသွားမတိုက်ပဲအိတ်မှာလားပေါ့နော်အဲ့ခါမှာလည်းသွားတိုက်ပြီးဆိုရင် verb တဲ့သွားမတိုက်ပဲဆိုရင် verb 9တဲ့အဲ့လိုအသုံးလေးဖြစ်ပါတယ်နော်ဆိုတော့သူ့ရဲ့ဖွဲ့စည်းပုံလည်းမခက်တဲ့အတွက်ကျွန်တော်တို့လိမ်ပုံလေးတက်ရိုက်ကြည့်ပြီးတော့လေ့ကျင့်လိုက်ရအောင်နော်အရင်ဆုံးလဲယူကြည့်မယ်ဆိုရင် Denkiを消して寝ますဆိုတာတွေ့လိမ့်မယ် Denkiを消しますဒီထိဆိုရင်မီးကိုပိတ်တီးလို့တက်ပြရတယ် Denkiを消しますလျှက်စစ်မီးကိုပိတ်တီးနော်အဲ့ဒါအောင်မှ Denkiを消してတော့လျှက်စစ်မီးကိုပိတ်ပြီးနေမှဆိုတော့အိတ်တယ်အိတ်တာအောင်မှလျှက်စစ်မီးပိတ်ပြီးပဲအိတ်တက်တယ်မီးဖွင့်ရင်မအိတ်တက်ဘူးပေါ့နော်သူနဲ့ဆက်ညင်မဲ့ပြန်ပြောရမယ်ဆိုတော့ verb 9နဲ့ပြန်ပြောလို့ရတယ်ဘယ်လိုပြောမလဲဆိုတော့ Denkiを消しますကို9ခဲပြောင်းတော့消さない消さないနဲ့နေますDenkiを消さないでねまဆိုတော့လက်စစ်မပိတ်ဖဲနဲ့အိတ်တယ်မှောင်ရင်မအိတ်တက်ဘူးမီးဖွင့်ပြီးပဲအိတ်တက်တယ်ပေါ့နော်အဲ့လိုနေတာဖြစ်တယ်နောက်တစ်ခုကြည့်အောင်နော်傘を差して歩きます歩きますဆိုတာလမ်းလျှောက်တယ်နော်လမ်းလျှောက်တာအောင်မှရှေ့မှာရွေးချယ်စရာနှစ်ခုရှိလာတယ်傘を差して傘ဆိုတာထီ差しますဆိုတာဆောင်းတာကို差しますလို့ပြောတယ်ဆိုတော့傘を差してတာထီဆောင်းပြီးတော့လမ်းလျှောက်တယ်နော်နေပူတဲ့ခါဖြစ်မိုးရွာတဲ့ခါဖြစ်ပေါ့နော်ဆိုတော့ထီဆောင်ပြီးတော့လမ်းလျှောက်တယ်ဆိုရင်傘を差して歩きます貸して verb တဲ့ပေါ့နော်အဲ့တော့မှနေပူမိုးရွာထီမဆောင်တတ်ဘူးဆိုရင်နော်傘を差さないで傘を差さないで verb 9တဲ့ပေါ့နော်ထီကိုမဆောင်ပဲနဲ့歩きますလမ်းလျှောက်တယ်နော်နောက်ခုကြည့်အောင်နေတန်းကဈေးနှုန်းမှာဈေးနှုန်းဆိုတော့ကျွန်တော်ဈေးထဲမှာရှိတဲ့စူပါမားကတ်တွေမှာရှိတဲ့အင်ဂျီတွေစားတော့ကုန်တွေပေါ့နော်သူမှာကတ်ထားတဲ့ဈေးနှုန်းလေးတွေကိုနေတန်းလို့ခေါ်ပါတယ်နော်နေတန်းကိုမိမတ်ကကြည့်သည်ပေါ့နေတန်းကိုမိတဲ့ခိုင်မတ်ကဝယ်သည်ဆိုတော့နေတန်းကိုမိတဲ့ခိုင်မတ်ဆိုပါလေဈေးနှုန်းကိုကြည့်ပြီးတော့ဝယ်တယ်ကိုရှိန်ကြီးတခုကိုကြိုက်သွားတယ်ဒီဇိုင်းကြိုက်တယ်ဝယ်မယ်ဒါပေမဲ့ဒီတိုင်းမဝယ်ဘူးဈေးနှုန်းကြည့်လိုက်မယ်တန်ကြည့်အောင်မယ်ဈေးနှုန်းကိုကြည့်ပြီးတော့ဝယ်တယ် verb 10နဲ့သုံးတာပေါ့နော်ဟုတ်ပြီနောက်တစ်ခုအဆန့်ကျင်ဘက်ကိုကငွေတွေအများကြီးရှိတယ်ကြိုက်တယ်ဝယ်မယ်ဒါဝယ်မယ်ငွေချေမယ်ပေါ့နော်ဈေးနှုန်းမကြည့်ပြောဝယ်တယ်ဆိုရင်တော့ဘယ်လိုပြောမလဲနေတန်းအိုမိမဆိုတော့မိနိုင်တဲ့ဖြစ်သွားတော့ပေါ့နော်မိနိုင်တဲ့အဲ့တော့မိနိုင်နဲ့ခိုင်မတ်ဈေးနှုန်းကိုမကြည့်ပဲနဲ့ဝယ်မယ်လို့အတိတ်ပဲရပါပါတယ်နော်ဆိုတော့ရွေးချယ်တာတစ်ခုပဲထီဆောင်ပြီးသွားမလားထီမဆောင်ပြီးသွားမလားအဲ့လိုမျိုးပေါ့နော်ဆေးတောက်ပြီးအိမ်မှာလားဆေးမတောက်ပဲအိမ်မှာလားအဲ့လိုပုံစံလေးနေ့စဉ်ပေါ်ရွေးချယ်စရာလေးတွေကို verb 10 verb 9နဲ့ဝတ်ကြတယ်မှာလိုတဲ့ကူသုံးပြီးတော့ပြောလို့ရတယ်ဆိုတော့ပြပြသွားတာဖြစ်ပါတယ်အားလုံးပဲနားလည်မယ်လို့ပြောလင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျ